ိနစ်ကလည်းဘယ်လိုဘယ်လိုပြေသွားမှန်းတော့မသိပါဘူးအဲ့လိုမျိုးပဲအဲတိရမလားတနေ့တနေ့အဲ့လိုပဲအဲတူတူအဲ့လိုပဲအများနဲ့တူရှိနေကြအများကြီးလေကျွန်တော်အမျိုးကြတော့အဲ့လိုစနစ်ကြီးရဲ့တူတူတန်းတန်းမခံစားလိုက်ရပါဘူးခဏလေးပဲပြောပန်းစီရဒါသူနဲ့ကြိုက်တယ်နေဒုတိယညဒုတိယညပန်းစီပါအဲ့တော့သူပြောရပါတယ်ဟိုဒါစိတ်နှစ်ပြည့်ဆိုပေါ့နော်ပုံမှန်အဲ့တနှစ်ပြည့်ကိုနှစ်နှစ်ပြည့်ကိုသုံးနှစ်ပြည့်ကိုအဲ့လိုမျိုးဒီကဒူရရုပ်ရတာလည်းပုံမှန်ပဲဘာမှလည်းတွေ့တွေ့လို့ celebrate လုပ်တာလည်းမရှိဘူးဒီတိုင်းပဲဟိုပုံမှန်တွေ့နေတာနေလို့ပဲတငယ်လေးနေနဲ့တွေ့ရပိုင်းရတာဒါအဲ့လိုပဲဒီနှစ်ကျပျော်ပျော်တာပေါ့နော်ဗာပျော်ပြည့်သူ့လည်းပြောဟာပန်းစီရတယ်လို့နေရာလေးမပေးနဲ့အဲ့လိုအန်အော်ပဲနေမယ်ဟုတ်ကဲ့သိလို့ရတယ်လားအဲ့တော့အဲ့လိုချစ်ချစ်တာကိုထုံးပြရတယ်ချစ်တော့ချစ်တယ်ချစ်ပါအဲ့လိုနေတော့အာမရှိပါမရှိဘူးဆိုရင်ငကိုရင်ကလည်းညီမကသူ့တိုက်ကိုကြိုက်တာရိုးရဲ့တိုက်ကိုကြိုက်ရင်ရိုးရဲ့ရွေးမှာပေါ့နော်ဟိုးရင်အဲ့အဲ့လိုမျိုးကတခါလေးကြောက်လို့ရှိရင်တော့အဲ့လိုဘရိုကြမလို့ဦးပြရမှာလို့အသေးဖွဲလေးဆိုကိုကအညောင်အညောင်လို့လို့ရှိရင်တခါလေးကြရလို့တိတ်ဖက်မလို့အဲ့လိုရှိရဲအဲ့အဲ့လောက်ပါပဲကျန်တာတော့အဲ့လိုထက်ကွာလဲဘူတာတော့မကြိုက်ဘူးဒါပေမဲ့အဲ့လိုသူကအဲလိုအပ်တဲ့အရာဆိုလို့ရှိရင်အဲ့လိုမျိုးအဖေလိုအကိုလိုရှိရဲပေါ့နော်အဲ့လိုမျိုးဟိုပြောရမယ် responsibility လူပေးရဲ့လူတယောက်ဆိုတော့အဲ့လိုအကူရပါတယ်ကြီးမားရောမရှိပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ညောင်ပုံလမ်းလဲအဲ့လိုမျိုးအကြိုက်ချင်းလဲတူတယ်တော်တော်လေးပေါ့ဂိမ်းတွေပါမဆော့တဲ့လူဆိုတော့ကျွန်တော်နဲ့ပြတ်မှာပေါ့ကျွန်တော်အမြဲတမ်းဂိမ်းအရင်ဆော့တာအရင်ကအဲ့လိုဟိုဘယ်ပုံလဲဟိုကလေးတဲ့ကလေဂိမ်းကိုအရင်ဆော့တဲ့လူဆိုတော့အဲ့လိုကျွန်တော်နဲ့ဂိမ်းကလိုက်မဆော့ဘူးဆိုတော့တေးကြရဲကျွန်တော်အဲ့လိုမျိုးလေဘယ်လိုခေါ့မလဲအဲချစ်သူကြီးစားဖို့အချိန်ပေးပြမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်နှစ်ယောက်ကြောင့်အမြဲတမ်းဆော့တယ်သူဆော့ကြတယ်အဲ့တော့အဲ့ထဲမှာအချိန်နဲ့ခုံနေတယ်အဲ့ကြောင့်သူလည်းသူ့ကိုအချိန်မပေးဘူးလို့မဖြစ်တော့ဘူးအဲ့နှစ်ယောက်ဆော့ကြတယ်အထုတ်တော့မပြောပြဘူးပေါ့နော်ဒါပေမဲ့အငဲသူကအဲ့လိုမျိုးထက်ပေးမှဆိုလို့ရှိရင်အဲ့လိုတီတီတတာတွေဘာတွေတိတ်တော့မလုံးတက်ဘူးမဲ့အဲ့လိုဟိုလိုလိုအပ်တဲ့အချိန်တိုင်းခက်ခဲတဲ့အချိန်တိုင်းပေါ့နော်အငဲရဲ့အဲ့လိုမျိုးဟိုတောင်းဝင်ယူပြီးတော့အရှိမှနေပေးရဲ့ယောက်ျားလေးမျိုးပေါ့နော်အကိုရယောက်ျားလေးမျိုးပြီးတော့အမမကျတော့အဲ့လိုမျိုးအလုံးလုံးတဲ့ဟာမျိုးတွေနည်းနည်းအဲ့လိုတချို့ညာပေါ့နော်ကလေးဆန္ဒမျိုးလေးဆိုရင်အာစုစုရောเนาะဒီအငဲတော့စုတယ်ငဲတော့စုခံရတယ်ဒါပေမဲ့အဲ့ဒါကြီးကဟိုတံမိုးလေးရှိတယ်တံမိုးလေးထားပါတယ်ပေါ့နော်ဒီစုဒီမှာရဲ့လို့